ရာဟောင်းကိုအားပေးထောက်ခံသူတွေကဘရာဇီးလွှတ်တော်ကိုစီးနင်းခဲ့တဲ့လောက်ရကိုဒီမိုကရေစီလိုလားသူတွေစုဝေးပြီးတံပြန်ဆန္ဒပြခဲ့ကြပါတယ်။ဇန်နဝါရီ10ရက်ကဘရာဇီးလျားမြို့တော်မှာရှိတဲ့လွှတ်တော်ကိုတမ်ရာဟောင်းဂျေဘောဆိုနာရိုထောက်ခံသူတွေကဥပဒေမဲ့ဝင်ရောက်စီးနင်းခဲ့ကြပြီးတော့အနီးမှာရှိတဲ့တမ်ရာအိမ်တော်နဲ့တရားရုံးချုပ်တို့ကိုလည်းဝင်ရန်ပိတ်ဆို့ခဲ့ကြပါတယ်။ဘောဆိုနာရိုထောက်ခံသူ4000လောက်ဟာဘရာဇီးလျားမှာတောင်းကျမ်းခဲ့တာကြောင့်ရဲတွေကမျက်ရည်ကိုဘုံတွေပါအသုံးပြုပြီးလူစုခွဲခဲ့ရပါတယ်။ဒီဖြစ်စဉ်နောက်ဆက်တွဲအနေနဲ့နောက်ထပ်နှစ်ရက်အတွင်းလူပေါင်း1500လောက်ကိုရဲတွေကဖမ်းဆီးခဲ့ပါတယ်။လက်ရှိဘရာဇီးသမ္မတလူးဝစ်အင်နာရိုလူလာဒါဆီလ်ဗာကလည်းလွှတ်တော်ကိုရန်လိုကျူးကျော်သူတွေကိုလုံးဝခွင့်မလွှတ်ဘဲဥပဒေနဲ့အညီအရေးယူသွားမယ်လို့ပြောကြားထားပါတယ်။နောက်တစ်နေ့မှာတော့ဘရာဇီးရဲ့အကြီးဆုံးမြို့တစ်မြို့ဖြစ်တဲ့ဆာအိုပေါ်လိုမှာလူပေါင်း1000ချီစုဝေးပြီးလွှတ်တော်စီးနင်းမှုကိုရှုတ်ချကြောင်းဆန္ဒပြခဲ့ကြပါတယ်။ဆန္ဒပြသူတွေကဘောဆိုနာရိုထောက်ခံသူတွေရဲ့လှုပ်ရဟာအကြမ်းဖက်မှုလို့ဝေဖန်ရှုတ်ချပြီးတော့ဘောဆိုနာရိုကိုလည်းအမြန်ဆုံးဖမ်းဆီးဖို့ဘရာဇီးဆိုရာကိုတောင်းဆိုခဲ့ကြပါတယ်။ဆာအိုပေါ်လိုပြင်တခြားမြို့တွေကလမ်းတချို့မှာလည်းအလားတူစုဝေးဆန္ဒပြကြတဲ့မြို့တွေတွေ့ခဲ့ရပါတယ်။ဆန္ဒပြသူများစုဟာလူလာရဲ့အလို့သမားပါတီကိုစားပြုအနီးအောင်တွေကိုဝတ်ဆင်လာကြပါတယ်။သူတို့ကလွတ်တော်ကိုဝင်ရောက်စီးနင်းနေဆိုတာဟာအာနာသိမ့်မှုကြံစီမှုမြောက်ပြီးတော့အာနာသိမ့်မဲ့သူတွေအတွက်လူငိမ့်ချမ်းသာဝင်မရှိသင့်ဘူးလို့ကြွေးကြော်ခဲ့ကြပါတယ်။ပြီးတော့တချို့ကလည်းဘိုဆိုနာရိုကိုထောင်ထဲပို့ဆိုတဲ့စာသားတွေကန်ဆောင်လာကြပါတယ်။ဘရာဇီးလျားမှာဖြစ်ပျက်ခဲ့တဲ့ကိစ္စကဘလို့မှလက်ခံနိုင်စရာမရှိကြဘူး။ဒါဟာနိုင်ငံရဲ့ဒီမိုကရေစီအတွက်အိမ်မက်ဆိုးတစ်ခုဖြစ်ပြီးတော့အဲ့လိုအဖျက်ကိစ္စတွေကိုအစွမ်းကုန်တွန်းလှန်ကာကွယ်ရမှာဖြစ်ကြောင်းဂေဘရီယယ်လို့သာနာမည်ဖော်ပြတဲ့ဆန္ဒပြသူတူကပြောပါရယ်။အောက်တိုဘာ6ရက်ပွဲမှာလူလာကိုရေးနှိမ့်ခဲ့သူတမ်ရာဟောင်းဘောဆိုနာရိုကတော့လွှတ်တော်စီးနင်းမှုတွေကိုရှုတ်ချပြီးတော့ဒီကိစ္စဟာသူနဲ့ဘာမှမဆိုင်ဘူးလို့ညင်းဆိုထားပါရယ်။သူဟာဇန်နဝါရီ1ရက်ကလူလာရဲ့ကျန်းသစ္စာချိန်ဆိုပွဲကိုရှောင်လွှဲဖို့အတွက်အမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်ကိုရောက်ရှိနေခဲ့ပါရယ်။သူကိုအမေရိကန်တမ်ရာဟောင်းဒေါ်နယ်ထရမ့်ကဖိတ်ကြားထားခဲ့တာဖြစ်ပါရယ်။ပြည်ရဲမှာရှုပ်ထွေးတွေဖြစ်ပေါ်နေချိန်ဘောဆိုနာရိုဟာဝမ်းပိုင်နာကျင်မှုကြောင့်ဖလော်ရီဒါမှာစေယုံတက်နေတယ်လို့လည်းသူ့ရဲ့ဇနီးကပြောပါရယ်။ဘောဆိုနာရိုဟာ2018တုန်းကဓာတ်နဲ့ထိုးပြီးတိုက်ခိုက်မှုတစ်ခုကြုံခဲ့ရပြီးတော့အဲ့နောက်ပိုင်းရန်ဖန်ရန်ခါပိုက်ပြန်လာတဲ့ကြောင့်အခုခါမှာစေယုံတက်နေပေမဲ့အချိန်ကြီးစိုးရိမ်စရာမရှိကြောင်းတမရဟောင်းရဲ့ပြောရေးဆိုခွင့်ရအရာရှိကပြောကြားသွားပါရယ်။